မန္တလေးတိုင်းဒေသကြီးအတွင်းရေကြီးရေရှမ်းမှုတွေဖြစ်ပွားပြီးနောက်ပိုင်းဩဂတ်လအတွင်းသွေးလွန်တုပ်ကွေးရောဂါလူနာညရာချောဖြစ်ပွားခဲ့ပါတယ်။အောက်အောင်ကတည်ရင်ပြဖို့ထားပါရရှင်။၂၀၁၅ခုနှစ်မန္တလေးမြို့မှာသွေးလွန်တုပ်ကွေးဖြစ်ပွားခဲ့တာ990ချောရှိခဲ့ပါတယ်။၂၀၁၆ခုနှစ်880ချောရှိပြီးဩဂတ်လထဲမှာတွင်သွေးလွန်တုပ်ကွေးဖြစ်သူ200ချောရှိခဲ့ပါတယ်။ဒီနှစ်ကတော့ဒီဒီဩဂတ်လမှာ1349ယောက်လာတယ်။ဒီနှစ်ကဒီဒီလာတဲ့မှာ209ယောက်ပဲလာတယ် အဲမနစ်ကတစ်နှစ်လုံးမှာ9900ကျော်ဆို6000နီးပါးလာတာပေါ့အဒီနှစ်က2016ဇန်နဝါရီကနေဒီချိန်ထိက889ရောက်ပဲရှိသေးတယ်အဲဒီနှစ်ကသွေးလွန်တုပ်ကွေး ನೇ ရတာပေါ့သွေးလွန်တုပ်ကွေးကအဲအများကြီးလည်းမများဘူးသူကအများရတဲ့နေ့များတယ်မန္လိရန်တွင်ရေကြီးရေလျှံမှုဖြစ်ပွားခဲ့တာကြောင့်ရေမြောင်းတွေမှာရေစီးရေလာမကောင်းခဲ့တဲ့အတွက်အမရပူရမြို့နယ်ကကြည်ကြွေးရွာမှာသွေးလွန်တုပ်ကွေးဖြစ်တဲ့သူတွေလည်းရှိပါတယ် ငယ်ငယ်တုန်းက twinning dog တွေဆိုတာမရှိခဲ့ဘူးအခုဒီရေးလေးလောင်ပြီးတဲ့နောက်မှာလေရေးစည်းရေးလာမကောင်းတော့ဘူးအဲ့ခါကျတော့ချင်းလေးပေါက်ဖွာပြီးတော့ကလေးတွေ twinning dog တွေဖြစ်ပြီးမြစ်တိုင်းဆေးရုံမှာရောက်တဲ့လူတွေရှိပါတယ်ပြီးတော့အမသာသမီးတွေကိုတိုင်းကိုယ်လည်းပဲအဲ့ဒီမှာငယ်ငယ်တုန်းကလေ twinning dog တွေဖြစ်ပူးတယ်မမတို့ငယ်ငယ်တုန်းကဆိုဒီရေးလေးတောင်မှမရှိသေးတဲ့အတွက်အဲ့အတိုင်းလေးလက်မချဘူးရေးစည်းရေးလာလည်းကောင်းတယ်ပေါ့နော်အခုကျတော့ရေးဝချင်းလေးကိုလောင်ထားတယ်လို့ဖြစ်နေတယ်ရေးလောင်ထားတာချင်းမွေးတယ်လို့ဖြစ်နေတယ် အဲ့အတွက်ကျမ်းမာရေး ठी ခိုက်ပါတယ်။မိုးရည်ကြီးတန်းအိမ်တွေတဲ့အထိရေတွေဝင်းရောင်းမှုတွေရှိနေတဲ့အတော့မန်လေးမြို့တော်စီပင်သာယာရေးကော်မတီကိုလွှတ်တော်ကိုယ်စားလှယ်ကရေမြောင်းတွေကိုထမ်းမြင့်ပေးဖို့တိုက်တွန်းထားပေမဲ့ခုထိလှုပ်ဆောင်မှုအားနည်းနေပါတယ်။ကျွန်တော်အောင်းအောင်ပါ